မြေအောက်မှာအရှန်လက်လက်မြုပ်နှံခံရမဲ့ဒေါ်လာတန်100တန်စကြီးအကြောင်းကြားဖို့ပါသလားတင်သွားမှုတဲ့မြေအောက်လောင်းခေါင်းကြီးတွေအားလုံးနှီးပါးကတွေ့ရလက်ရတွေပါဒါဟာတာမန်ဆော့လို့ရေးစက်ရံတွေကမဟုတ်ပါဘူးတိဆောက်ဖို့နှင်းနဲ့ချီကြပြီးတည်ယူဖို့လနဲ့ချီအချိန်ယူရတဲ့အန်အော်မကန်အင်ဂျင်နီယာပညာရပ်ပါဒါပေမဲ့ဝန်ဒဲစရာကတော့ဒီစက်ကြီးကိုတကြင်ပဲအသုံးပြုရတာပါအရှိဆုံးမှလဲပတ်နေတဲ့ဖြတ်ဆက်ခေါင်းကြီးပါဝင်ပါတယ်အဲ့ဒီမင်းနဲ့ပြင်မှာမာကျောတဲ့တာမဏီဖြတ်ဆက်တွေတတ်ဆင်ထားပြီးတခုကိုဒေါ်လာ1000ကျော်လောက်တန်မှုရှိပါတယ်စက်တလုံးမှာအဲ့ဒီလိုဖြတ်ဆက်ယာနဲ့ချီပါဝင်ပြီးမာကျောတဲ့ကြောက်ဆောင်ကြီးကိုမနားနံကြည့်ခွဲပြနေပါတယ်စက်ခေါင်းရဲ့အနောက်ဘက်မှာတော့မီကာ100ကျော်ရှိတဲ့တာမဏီကူတယ်ကြီးရှိပါတယ်အဲ့ဒီမှာကုံတင်ခါးဘတ်တွေလေးစားလမ်းညင်စနစ်တွေနဲ့လေးဝင်းလေးသွက်စနစ်တွေပါဝင်ပါတယ်ဒါအပြင်မြေအုပ်ထဲမှာဆက်ရွေးရှားနေရတဲ့နဲ့အလုံးလုံးစားတော့အိတ်ဆက်ကြတဲ့ဝန်တန်းတွေလည်းလိုက်ပါသွားကြပါတယ်ဒီဆက်ကြီးကိုတော့ Tunnel Boring Machine ခေါ်လောင်ခေါင်းတူးဆက်ကြီးလို့ခေါ်ပါတယ်သူကတရက်ကို10မီတာကနေ15မီတာအထိရှေ့ကိုတူးဖော်သွားနိုင်ပါတယ်ရှေ့ကိုရွေ့သွားတာနဲ့အမျှအနောက်ဘက်မှာလောင်ခေါင်းနေရန်တွေကိုတပြိုင်နဲ့ထဲတက်ဆင်သွားတာပါဒါကြောင့်ဆက်ကြီးထွက်သွားတဲ့အချိန်မှာလောင်ခေါင်းကအထင်ပြီးစီးနေပါပြီချိန်ညီမှုမီလီမီတာတိုင်းကအရေးကြီးပါတယ်မြေအောက်မှာ1ဒီဂရီလောက်မှားယွင်းသွားနေအပေါ်ကအဆောက်အအုံတွေအကုန်လုံးကိုအန်ဒီရဖိစီနေပါတယ်အန်ဩစရာကောင်းဆုံးကတော့အလုတ်ပြီးသွားတဲ့အခါသူ့ကိုအပြန်မထုတ်တော့ပါဘူးပြန်ဖြိုးရမယ့်ကုန်းကြစရိတ်ကစက်တန်ဘိုးထပ်ပိုများနေလို့မြေကြီးထဲမှာအပီးတိုင်မြုပ်နှံထားခဲ့ကြပါတယ်လန်ဒန်ဒူဘိုင်တိုကျိုလူမြို့ကြီးတွေမြေအောက်မှာဒီလိုစက်ကြီးတွေဟာအခုချိန်ထိအမြုပ်ခံနေရဆဲဖြစ်ပါတယ်